I know this is me. If you take this ကျွန်တော်တည်ရဲ့ကျွန်တော်ကဘလုံးမကန်နိုင်တော့ဒီပစ္စည်းတွေကျွန်တော်လက်ထဲကသာယူသွားရင်ကျွန်တော်အကြီးကျယ်ဒုက္ခပေးလိုက်လို့ဖြစ်သွားပါမယ်စက်ကကြီးကိုကင်လိုက်တဲ့အချိန်တိုင်းလူတွေကျဉ်납ပျော်ရွှင်အောင်လုပ်ပေးနေတယ်ဆိုတာကျွန်တော်သိပါတယ်ဂါနာကဆန်ဒဆီယာနီကီအိုကီရီဟာကမ္ဘာနာမည်အကြီးဆုံးဘလုံးသမားတွေကိုသတိညှက်ပေးနေတဲ့သူတစ်ယောက်ပါ Footballer is going to play သူတို့ကမ္ဘာဖလားပွဲကြီးမှာရှင်ပြိုင်ကစားနေကြပါပြီသူတို့ကိုစပင်ညှက်ပေးပြီးသူတို့စိတ်ကျဉ်납မှုရအောင်လုပ်ပေးခဲ့ပါတယ်ဒါကြောင့်ကျွန်တော်စီမှာစပင်ညှက်ပြီးရင်လန်းဆန်းပြီးတော့ယုံကြည်မှုတွေရသွားမယ်။နီကီရဲ့ဖောက်တဲ့အများစုကနိုင်ဂျီးရီးယားအသင်းကကစားသမားတွေအပါအဝင်ရုရှားကမ္ဘာဖလားပွဲမှာကစားနေကြတဲ့သူတွေပါ။ထူးခြားတဲ့စပင်ပုံစံရှိတဲ့သူတွေကဘယ်သူတွေဖြစ်လာမလဲ။ I know for sure 100% Pogba is going to come out with some classy hair. Another person Pogba ကထူးခြားတဲ့စပင်ပုံစံနဲ့ထွက်လာလိမ့်မယ်လို့ကျွန်တော်အသေးချာပြောနိုင်ပါတယ်။သူပြင်တခြားသူတွေကတော့နိုင်ဂျီးရီးယားအသင်းကလူတွေဖြစ်ပါမယ်ကြည်လေသူတို့စပင်ပုံစံတွေကိုနိုင်ဂျီးရီးယားအသင်းကလူတွေစပင်ပုံစံတွေကထိတ်တန့်အဆင့်မှာရှိပါတယ်ပိုမီရိုမူဆာရှေဟူအိုနာဇီတို့ဆိုထူးခြားတဲ့စပင်ပုံစံတွေနဲ့လေ They got some classy classy hair coming up ဒါပေမဲ့စပင်တူတူညက်တာကရေရှည်လန်းဆန်းတက်ကြွနေဖို့အတွက်ပါBut the time they hit in the second section of the tournament everybody အခုချိန်ဆိုပြိုင်ပွဲရဲ့ဒုတိယအဆင့်ကိုရောက်ဖို့နီးလာပြီဆိုတော့ဘောလုံးသမားတွေရဲ့စပင်ကလည်းရှည်နေတော့ပါပြီသူတို့စပင်ညှက်ဖို့နေရာလဲရှာဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့ကိုရုရှားကိုခေါ်သွားဖို့လိုပါလိမ့်မယ်ကွင်းထဲမှာကစားသမားတွေကြီးကောင်းဖို့တာဝန်ယူလုပ်ပေးရတာကောင်းတဲ့အလုပ်တစ်ခုပါ